ပြန်ကျွန်တော်အားလုံးပဲမင်္ဂလာပါအနီမတ်အနီမဲကနေပြန်ကျေးဇူးလိုက်ပါတယ်ကျွန်နေ့နဲ့ဆက်ပြီးမယ့်အနီမဲကတော့ဘလူးလော့စီဇန်1ရဲ့အပီဆိုဒ်24ဖြစ်ပါတယ်ရင်ကပထမဂေါသမီးတဲ့နောက်မှာအီစာကီတို့ကိုအဲ့လိုအကြောင်းပြပြီးကိုရအောင်မဲ့ဆက်ဆော့ဖို့ပြောလိုက်တယ်။ဘာချီရာကတော့အီစာကီကြောင့်ရင်ရဲ့ကစားပုံကခတိုင်းတပ်ပေါ်ကောင်းနေတာကိုသတိထားမိသွားပြီးအီစာကီကတော့ရင်ကသူ့နဲ
ကစားပွဲပြန်စားတော့ဘောလုံးကရင်စီမှာပဲရှိနေခဲ့ပြီးလိုကီကအယူနဲ့တိုကီမစုတို့ကိုလည်းအေးဆေးပဲကြော်ဖြတ်သွားကာရင်ကကြောက်လာပြီးမင်းကမှန်ရလွယ်တယ်လို့ပြောလိုက်တယ်ဒါပေမဲ့လိုကီကမင်းကနှိမ့်တယ်လို့ပြန်ပြောပြီးရင်ကိုလည်းအေးဆေးပဲကြော်ဖြတ်ကာတကူပြန်သွင်းလိုက်တယ် ကစားပွဲပြန်စားတော့ဘောလုံးကရင်စီမှာပဲရှိနေခဲ့ပြီးလိုကီကရင်ကိုလူပိတ်လိုက်တော့လူနာကရင်စီကဘောလုံးကိုဝင်လို့သွားခဲ့ပြီးလိုကီရဲ့အမြန်နှုန်းကိုကြောက်နေတာလားဆိုပြီးမေးလိုက်တယ်လူနာကကာဗာဆိုစီပတ်စ်ပေးလိုက်ပြီးအီဆာကီနဲ့ပါချီတာကလည်းကာဗာဆိုကိုလူပိတ်ဖို့ကြိုးစားတယ်ဒါပေမဲ့ကာဗာဆိုကတော့သူတို့နှစ်ကိုကြော်ပြီးအမြန်ဘောလန်းတင်ပေးလိုက်တယ်အာယူကတော့သူ့ရဲ့အချိန်ပဲလို့ပြော
ဒီကိုကြည့်ရင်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 ဒီကိုကြည့
Ringo Pina Pede, and Nina, two at Linkhouse Kirine, Ringachel Jaragan, and Polongo Pierre Udabi, Nanko Twin Kere. Webby Dware for five Lepian Bolo Navy, Lula Pekole, Shondolo Sedamajabu Yoga, Ego C, Isakir Nepatabi, Piobu Dware. The Pamaro Egoga for five Ayago, Tangaya and Hakega, the Koko Tanone, Bonaswa Piketa Guchare, Japan Polong Puejoga, Luloha Konjamia, Jalamakana, Jam Pipipo Sumjare. Emma Egole, Lulo Yala Kupiatare and Nine, Lulo Pene, Japan Kuzayu, Denoshemia, Melu Piolado, Apogi Kalela Kankere. Enna Isakiro, Elisako Lila Nijabi, Isaki Galevi, Chen and Liago Ringa Satin Binigere. Wait on this day. Wednesday. Tus. At the Rengo Jara Isagi Kunigami Pio Dora Comuni on Pikabi, Echema Shiro Lokore Kama Isagi Nago Jolaga, Tuka Kunigami Kopio on Rele Lupio Jambiare, Sabido Kunigami got Tutu Loko Lone Lupio Laika, Isagi Shiro Go Pasabita Wupio Lite, Tronia Legion Nijabi, Igoga Pola Gata Lite, Igoga Becushone Dora Ludico Dunia Machem Hobulu Pio Laika, 2 years in Gopia Lite, Blue Loga Lama Tomba Yama, Japan Shutani Tenesha Mayama Pibi, Kay Tru Shon Dwai, Blue Loga Petenka Mapia de Lubiare, Tronai Dwajan, Tudoka Japanko Zabu de Luluyama Pibi, Blue Loga Zada Marica. ကိုစားပြုတွေထပ်သားကြောင်းပြောလိုက်တယ်။ဒါပေမဲ့တစ်ဖက်အတင်းမှာလည်းစေအီတူရှိလဲပါတာကြောင့်သတိထားဖို့ပြောလိုက်ကသူတို့အားလုံးကိုယူတွနီကစားသမားဖြစ်လာနိုင်တဲ့အခွင့်အရေးကိုလက်မလွတ်ဖို့ပြောတယ်။အီစာကီကတော့သူ့ရဲ့အိမ်မက်တွေအတွက်စံကုန်ကြိုးစားဖို့ပြင်လိုက်ပြီ။ကဲရဲ့သူတို့နိုင်သွားရင်ယူတွနီဖြစ်လာနိုင်တာကိုတွေးလိုက်ကဘာအကောင်ဆုံးကစားသမားဖြစ်လာဖို့အတွက်ဘလူးလောက်ကိုလိုအပ်တာကြ